ဒီရဲ့မြေကွက်လေးကကျွန်တော်တို့ဒီကကြီးနာမည်3ထဲမှာပါတယ်ခြံကွက်လေးပါဒီခြံကွက်ရဲ့ပေချက်ကကျွန်တော်တို့အရှိမနစာကိုပေ40အနောက်ကိုပေ80အကျယ်ဝန်းရှိမယ်နော်မိန်းလမ်းမှာကြီးနေဆိုကျွန်တော်တို့ကတကွက်ငေါလုံးမှာရှိတဲ့နေရာလေးပါအခုကျွန်တော်တို့ဒီရဲ့ဘက်ဖက်ကိုအခုကားသွားနေရဲ့ဒီဖက်လမ်းအောင်ဆိုရင်ရွှေတောင်ကြားဖက်ကိုသွားမဲ့လမ်းပါဗျနော်ပြီးလို့ရှိရင်ကျွန်တော်တို့ကမိန်းလမ်းတကွက်ငေါလေးပါဒါကျွန်တော်တို့လမ်းပေါ့နော်လမ်းကတော့ပေချက်ကပေ25ပေကတ်တရားလမ်းပေါ့နော်ပြီးလို့ရှိရင်ဘေးမှာဆိုရင်လည်းကျွန်တော်တို့ကအင်ချီတွေရှိရယ်အင်ချီအင်ကောင်းနေများတယ်ပေါ့နော်အနောက်မှာကျတော့ကျွန်တော်ကကြောက်ရှိမယ်ဒါပေမဲ့ကြောက်တော့ဘာမှဖြစ်ပေါ့နော်ကျွန်တော်ကပြောမယ်ဆိုရင်ဘေးနှစ်ဖက်ကိုအော်တတိုင်းကာပြီးထားနေထားလေးပါပြန်နေဖြစ်မယ်နော်ချုံကတော့ထုံနေပါတယ်ဗျအခုမိတ်ဆွေတို့ကိုကျွန်တော်ပြပေးနေတဲ့ဒီရဲ့မြေကွက်လေးဟာဆိုရင်ပေါ့နော်ကန်ကြီးနယ်မြေတုံးကန်ကြီးဒီမိန်းလမ်းမကြီးသူကငုံမှာရှိနေတဲ့အရှိမနစာပေ40အနောက်ကိုပေ80အကျဉ်းဝန်းရှိတဲ့ဒီမြေကွက်လေးကိုပါရှင်ကတော့ခေါ်စီရတော့3000အရှော့တင်ရှိပါမယ်နော်ကရံမြေမျိုးစားဖြစ်ပါလေကရံကတော့တက်တန်း25နှစ်ကျန်ရှိနေတဲ့ကရံလေးပါပိုင်ဆိုင်မှုကတော့ခိုင်မာတဲ့မြေကွက်လေးဖြစ်တယ်ဒီရဲ့ကျွန်တော်တို့ကမြို့နယ်နဲ့နီးချင်တယ်ဒါကောင်းကိုမှလည်းကြိုက်တယ်နော်ပြီးလို့ရှိရင်ကျွန်တော်ကမြို့ထဲနဲ့အနည်းဆုံးနေရာမှာနေချင်တယ်ဆိုရင်ဒီမြေကွက်လေးကိုကျွန်တော်ကရွေးချယ်လို့ရပါလေဗျဒီရဲ့ပါရှင်ခေါ်စေ3000အရှုပ်တင်းကိုကရံကတက်တက်25နှစ်ကျန်တဲ့ဒီမြေကွက်လေးကိုစိတ်ဝင်စားတယ်ဆိုရင်တော့ကျွန်တော်ရဲ့ cycle ကို exam စီဆက်သွယ်ပေးပါပါရှင်နဲ့တရားရင်းနဲ့ရှိပါတယ်ခင်ဗျာ